ခန္ဓာအင်ကြီးလုံနေပြီဆိုတာစိတ်လုံလို့လောက်တာလေခန္ဓာအင်ကြီးတွန့်နေဆိုစိတ်တွန့်လို့တွန့်တာကိုကပါလှုပ်အားပေးပြီးဝိုင်းပြီးပူပေါင်းတွန့်နေပြီမှားနေပြီအပြစ်ကျူးလွန်ထားပြီတတိထာအဲ့ဒါကိုစိတ်ရှိထားပြီးလက်ရောမှုတွေကိုအပန်းဖြေလိုက်ပါသင်္ခါရတရားတွေစေတနာတရားတွေဆုံးလွန်ထားလိုက်ပါလက်ရောညှိချုံမဲ့စေတနာကံမနောကံကိုဆုံးလွန်ထားလိုက်ပါတိခံခြင်းဖြင့်ပိုင်းခြားရှုခြင်းဖြင့်တဏ္ဍာမထွက်မြောက်ပါစေသတိထားသတိနဲ့သတိထားပါစိတ်ကိုသတိထားပါဘဝင်ရှင်းနေတဲ့ဘဝဝင်လျှောက်ဖို့ဝင်ကြနေတာကိုဝင်သူ့ဘောသူဂရိကြကိုချတာဘဝသူ့ဘောကြပါစေသတိထားတော့မပြန်လည်စင်းနေတော့အပေးယူမလုံးမစင်းနေတော့နည်းနည်းလေးဆိုအလိုမလိုက်နဲ့အများကြီးတော့ဘောနည်းနည်းလေးပါဆိုအလိုလိုက်ရင်သွားပြီတဏ္ဍာအိမ်မော်တက်သွားပြီတနာအိမ်မတက်မောင်းချလို့မရတော့ဘူးဗျမတက်ခင်နေရတကားတာပြိပြီအဲ့မခံမနဲ့နေခဏလေးပါဆိုအဲ့ခံလိုက်ရင်အကြာကြီးနေရောသတိထားနည်းနည်းလေးမှအဲ့မခံနဲ့တနာခိုင်းတာနည်းနည်းလေးမလုံးနဲ့နည်းနည်းလုံးရင်အများကြီးလုံးသွားလိမ့်သတိထားပါသတိထားတော့ဆရာကကြက်မှတ်ပြီးတော့ခေါက်ကဲသွားတာဆရာကြက်မှတ်ခေါက်ကဲမှုဖေးချပြီးတနာနဲ့ပေါင်းကိုလုံးချင်လုံးမဲ့ဆိုကိုပဲဒုက္ခရောက်သွားလိမ့်မယ်တရိထာတရိထာခံအခွန်ကျွတ်ပြီးအသက်ပဲရှိသလိုနေတဲ့မူလခန္ဓာအင်းကြီးအသက်သွင်းသလိုသွားမလုံးမိစေနဲ့နော်တတိချာချာတရိထာနော်အသက်သွင်းသလိုသွားပြီးမလုံးစားစေနဲ့အဲ့ဒါဘာဖြစ်လို့တဏှာလောက်တာတတိမရှိလို့ကိုယ်ပါလောအားပေးလို့ကံမြောက်သွားတာတရိထာတတိမလေးစီနဲ့တတိမလေးစီနဲ့နော်တက်တောင်ဘုံလေးချပြီးခွာမထားနဲ့အနေသာအနေချောင်းရှောင်းမနေနဲ့အားရလဲကိလေသာပဲအဲ့ဒီအလိုလဲဆရာမခိုင်းဘူးဆရာကကောင်းဆုံးတန်ရှိပါစေမဆက်ဆံပါနဲ့ကောင်းတဲ့ပုံမှာလဲဝမ်းမြောက်ပြီးတော့အဲ့ခံပြီးမနေနဲ့မကောင်းတဲ့ပုံမှာလဲအဲ့ခံဆက်ဆံပြီးတော့တက်တောင်ပြပြမဲ့အလုပ်တွေမလိုက်ရောပါနဲ့သတိထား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 မပြန့်လွင့်စေနဲ့မပြန့်လွင့်စေနဲ့မလယောနဲ့မေ့ပြီးတော့မလယောနဲ့တဏှာကအစင်းခံလာပြီးအတနာခံပြီးညာမယ်မာနဝင်ပြီးတော့ဖြည့်စည်းလိုက်မယ်မတားဖို့တာတားလိုက်မယ်မကိစ္စဖို့ကိစ္စဆောင်ရွက်မဲ့စိတ်ကိုပြည့်သွားအောင်တဏှာဝင်ပို့ပြီးတော့မာနဝင်ဖြည့်လိုက်မယ်ဗျာမာနဝင်ပို့ပြီးဖြည့်လိုက်မယ်မာနဝင်မခံနဲ့တဏှာဝင်မခံနဲ့တတိထအဲ့မခံနဲ့နေရာပိဝင်ထိုင်သွားလိမ့်မယ်တတိထယောကြီးကိုညစ်မစိတ်တိမစိတ်ကုန်းမစိတ်ချုံးမစိတ်ပေးမစိတ်ကပ်မစိတ်ကုန်းမစိတ်အဲ့ဒါကိုကပါအကောက်ခံမယ်ဝိုင်းကုန်းနေမယ်ရှင်းနေတဲ့ဘုံကိုရှုပ်အောင်လှုပ်ချင်တဲ့တဏှာကိုကပါရော့ဆိုပြီးပေးလိုက်လို့ချင်းတဏှာဝင်ရှုပ်ကုတ်ချုပ်တော့ဟောတတိထကိုတတိထတဏှာဟာဝင်ဝင်လာပြီးကလိကလိကလိလှလှလှနဲ့လှုပ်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 နဲ့လာချုပ်ချင်တယ်သူကလှုပ်လှုပ်လို့လည်းကိုမဟုတ်ဘူးစွန့်ထားလိုက်ကိုကလိုက်ရောပြီးလှောအားပေးပြီးတော့ပြုတ်ပြင်းနေတဲ့သဘောမပါသေးနဲ့စောင့်ရှုနေတဲ့သဘောတခုတာပါပါလိမ့်သတိထားသတိထားပါသတိမကင်းစီနဲ့သတိမကင်းစီနဲ့သတိမလစ်စီနဲ့သတိမလစ်စီနဲ့သတိထားမပြန်လွင့်စီနဲ့ဆရာမာတဲ့အတိုင်းတကယ်ကြည့်နေရလားတနာခိုင်းတဲ့အတိုင်းလုံသွားပြီလားဆရာကျမဆောက်ချောက်တဲ့အတိုင်းဒလဲဆတ်ရှူတာရဲ့လားမူလအခွန်ကျွနေတာကြီးကိုအသက်မရှိတာကြီးကိုအသက်သွင်းနေရောသလားအသက်သွင်းပြီးတကယ်သို့ဖြစ်နေပြီလားစင်တော်စေဆန္ဒမစောဘူးနဲ့ပြာပြာနဲ့မလုံနဲ့ပြာနေတဲ့အလုတ်ကဘရော့ဖြစ်ဖြစ်အမှန်မပြည့်စုံအမှားပါသွားတယ်လောလောလုတ်တဲ့ဘုရားလည်းအမှားပါရတယ်သတိထားသတိမလေးစင်းနေတော့အခွန်ကျွတ်ပြီးအသက်မရှိသူလွတ်လွတ်ကြီးအခွန်ကျွတ်နေတာကိုလှုပ်ရှားပြုပြင်ပြီဆိုတာအသက်သွင်းပြီးတကယ်သူဖြစ်တာနော်အသက်သွင်းနေဆိုတာဘာလဲတဏှာရဲ့လှုပ်ရှားမှုဒိဋ္ဌိရဲ့လှုပ်ရှားမှုပါတတိဉာဏ်ပညာကပိုင်းခြားရှုနေတာပါပိုင်းခြားသိနေတဲ့အလောက်ကိုပဲသိထားပါမူရင်းလောကမပြည့်စင်နဲ့ပိုင်းခြားပြီးသတိထားပါသတိဆိုတာထင်ရှားအောင်အောင်ပြုတာပါအာယုန်ဤသဘောကိုထင်ရှားအောင်ပြုတာတတိပါပဲတတိထားတတိထားပါ
မေ့ပြီးတော့မလိုက်ရောမိအောင်သတိထားပါသတိမကင်းစေနဲ့သတိမကင်းစေနဲ့သတိမကင်းစေနဲ့မလစ်စေနဲ့နည်းနည်းလေးအစတာပဲနော်နည်းနည်းလေးတိတ်ကစတာတိတ်ကစလို့နှိမ့်ဖြစ်တာနော်သတိထားသတိထားသတိထားပါမပြန့်လင်းစေနဲ့မပြန့်လင်းစေနဲ့သတိထားသတိထားသတိထားသတိမလစ်စေနဲ့မေ့ပြီးမလိုက်ရောမိစေနဲ့အခွန်ချုပ်ထားတဲ့သဘောကြီးကိုဝင်ပြီးတော့ကောက်မထားနဲ့ကိုကကောက်ချုပ်ချင်နေတာယူကိုကပါအဲ့ခံပြီးလာတော့ဟိုကအကောက်ခံနေရောကိုလာပြီးကောက်တာယူကိုကရော့ကောက်ပါမတနာကောက်ဆွဲနေရောဘုံကြီးညစ်တော့လာညစ်ချင်တော့ရော့ညစ်ဆိုဘုံကြီးပေးတော့ဟိုကညစ်ကောကိုကပါလိုက်ရောပြီးညစ်တော့အစပြန်ဖော်မရတော့သတိထားသူကလှက်လှက်ဖြစ်ဖြစ်ပြီးနာသီဝသာကပ်ပြီးမရှူနဲ့မချောင်းနဲ့ဆရာခိုင်းတာမပါဘူးအစွန်စွတ်တာခန္ဓာကိုယ်စိတ်နဲ့ထိမ့်မထားပါနဲ့ຢာမများပါနဲ့ຢာမများနဲ့သတိနဲ့ဉာဏ်နဲ့သတိထားပါသတိနဲ့ဉာဏ်နဲ့ရှေ့ဆူအောင်ပြီးအောင်ပြီးတာအလုတ်ကင်းနေတဲ့စိတ်ကလေးကအလုတ်ရှုပ်ဖို့ထွက်လာလိမ့်မယ်အတားကိုငါလို့သွားမဆွဲပါနဲ့ကြည်တာနေလိမ့်ပါအသက်မရှိပဲအခွန်ကျွတ်နေတဲ့သဘောကိုအသက်သွင်းသလိုလာလို့တော့လှုပ်လိမ့်မယ်အဲ့မှာလောကမပီးနဲ့ငါမဖြစ်စေနဲ့ကံမမြောက်စေနဲ့သတိထားလိုက်ပါကံမြောက်လို့မှုကိုဆုံးလို့ထားလိုက်ပါသတိထားပါသတိထားပါမပြန့်လွင့်စေနဲ့နိုင်လက္ခဏာစိတ်ကိုပဲရှုပါမလိုက်ရောမိစေနဲ့ဆာလောလောမလုပ်ပါနဲ့ဗျာမများစေနဲ့ပိုင်ရှင်မရှိတဲ့အခွန်ချိုကြီးကိုပိုင်ရှင်ရှိပြီတကယ်ဆိုများဖြစ်နေရောသလားမေ့ပြီးတော့မမေ့နဲ့တော့အခွန်ချိုပြီးလွတ်လွတ်ကြီးတာတည်ထားလိုက်ပါသတိထားသတိထားအမှုအမှားမလို့စိတ်ရှည်ရှည်နဲ့အကဲခတ်ပြီးတော့စောင့်ရှုထားမေ့ဘူးတော့လှုပ်အားပေးတဲ့ထဲမှာပါသေးတဲ့ဘဝင်ကြီးညစ်တဲ့ထဲမှာပါသေးတဲ့တဏှာညစ်ချင်တဲ့ဆိုတဲ့ဘဝင်ကြီးကိုကိုယ်ကဝဲခံပြီးတော့အညစ်ခံတဲ့ထဲမှာရော့ဆိုမပေးသေးနဲ့ဘာမှမလို့စောင့်ရှုထားအလိုမလိုက်နဲ့လိုက်လို့တဲ့အလိုကိုစွန့်ထားလှုပ်အားပေးခြင်းနဲ့စိတ်ကလေးကိုစွန့်ထားလောဘပိညာစိတ်လေးထွက်လာလိုက်ရောပြီးညှိချုပ်ခြင်းစိတ်လေးနောက်စိတ်ပေါ်လာတာကိုအဲ့ဒါကိုလည်းပန်းချရှုတာကံမြောက်အောင်မလိုက်ရောပြီးစီနဲ့မိမိရဲ့ဆုံးဖြတ်ချက်ကသာလေကံမြောက်သွားတာပါ။တန်ချောင်းနဲ့ချောင်းဟာဝရင်းစရာရမဆက်ပြီးမတော်မဆက်ဘူး။သတိထားမိမိရပါလိုက်ရောပြီးဆက်မှဆက်တာပါ။စွန့်လှုပ်ပြီးသတိထားရင်ခေပြတ်သွားပါလိမ့်မယ်မဆက်မပါဘူး။သတိထားပါသတိထားပါစိတ်ကိုသတိထားပါယုတ်ကိုကြည့်ခိုင်းတာသတိထားခိုင်းတာမဟုတ်ဘူးမသိလို့ကြိုက်တဲ့ခဏကသွားသိလဲနောက်စိတ်နောက်စိတ်တွေပြောင်းပြောင်းပြီးဖြစ်လာတာနောက်တနာတွေနောက်တနာတွေတောင်းတတာတွေအဲ့ဒါတွေကိုတော့စောင့်ရှုတာပါစိတ်စိတ်ချင်းတာစောင့်ရှုတာပါသတိမကင်းစင်းနဲ့သတိမလေးစင်းနဲ့ဝိညာဉ်နဲ့နဲ့ပြင်းထန်လာတော့လှုပ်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 ဖြစ်လာစိတ်ကလှုပ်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 နဲ့노ကြလာပြီ노ကြလာတော့ကစိုးရိမ်ပြီးတော့အမှုမှာမဲ့ဗျံပါတာကြောင်ချောက်ချာရှောက်မလို့ပါနဲ့သူ့ဘာသူနိုးဘကလို့ဘာဖြစ်ဖြစ်ငါမဟုတ်ဖဲနဲ့အကြည့်သဘောတာကြည့်ထားလိုက်လုံးလုံးလုံးနဲ့နိုးကြတဲ့သဘောရင်းထဲမှာလှက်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 ဖြစ်လာတဲ့သဘောဟာလားဟိုတော့ဒီလိုလှုပ်ရှင်တဲ့သဘောကြံမိတတိထားပါဆိုတော့မထားဘူးကြံမိမေ့သွားမယ်တတိတာထားနေကြံကျင်တဲ့စိတ်ကလေးပေါ်လာတာလဲတတိထားကုတ်ဖို့ညှစ်ဖို့တွဲဖို့လှုပ်ဖို့ဆိုပြီးတော့ကြံမဲ့စိတ်ကလေးအဲ့ကြံစည်မစိတ်ကလေးပေါ်လာတာကိုလည်းသတိထားသတိမလစ်စီနဲ့သတိမလစ်စီနဲ့လှုပ်လှုပ်နဲ့노ပြီးဘဝင်ကလှလှနဲ့ပြောင်းနှိုးစလာမယ်စိတ်သူကလှလှမကတော့ဖျားဖျားပဲဖြစ်ဖြစ်အဲ့ဒါကုပ္ပစီဘောက်ကိုသွားလဲမတွေ့တာနဲ့မကန့်ကြီးနဲ့မကာဝဲနဲ့မပူပေါင်းနဲ့သူ့ဘာသူဘာဖြစ်ဖြစ်ထားလိုက်မိမိကတော့လိုသလိုလျှောက်လှုပ်မဲ့အလုပ်ကိုမလုပ်မိဖို့ဆရာအထူးကြံမှတ်ပါသည်မေ့ပြီးလုံးမိမှကြောင်းလို့မမေ့နဲ့လို့သတိထားပါလို့တိုက်တွန်းပါသည်သတိထားသတိမလစ်စေနဲ့မပြန့်လွင့်စေနဲ့အမှုကမမယ်မလုံးနဲ့ပုထုဇဉ်အလေးကြီးတိုင်းအကြောင်းအကျိုးမလျော်မဆုံးပြဘဲနဲ့လှုပ်ချင်သလိုမလှုပ်မိပါစေနဲ့သတိထားပါအခွန်ချုပ်ပြီးလွတ်လွတ်ကြီးနေတာကိုအသက်မရှိတဲ့သဘောကိုမရှိတဲ့အတိုင်းလေးပဲမူရင်းအတိုင်းတည်ပါစေအသက်ရှိပြီတကယ်ဆိုကိုယ်ကပါမလိုက်ရောမိပါစေနဲ့အခွန်ချုပ်ပြီးဆုံးထားလိုက်ပါ
အခွန်ချိုးပြီးစွန့်ထားလိုက်ပါသတိထားပါမပြန့်လင်းစေနဲ့သတိမလစ်စေနဲ့မပြန့်လင်းစေနဲ့သတိလစ်ပြီးတော့မလိုက်ရောမိစေနဲ့မေ့ပြီးမလိုက်ရောမိစေနဲ့သတိထားမပြန့်လင်းစေနဲ့သတိထားမေ့ပြီးလိုအားပြီးတဲ့တည်းမပါစေနဲ့မေ့ပြီးတနာခိုင်းတဲ့အချိန်မလုံးမိစေနဲ့သတိထားနော်ကွာသတိထားပါနော်စောင့်ကြည့်နေတာနော်စောင့်ရှုနေတာနော်လှုပ်အားပေးပြီးလှုပ်ခိုင်းနေမှာမဟုတ်ဘူးနော်တောင်းခါနဲ့တဏှာအနုရိနဲ့အစီငါသာတက်မယ်တဏှာဘွယ်ရာတဏှာပြီးတော့အလိုလိုက်ခြင်းဘွယ်ရာတဏှာလာလိုက်အနုရိနဲ့လှည့်စားလိုက်မယ်အဲ့ဒါလည်းသတိထားပါအဲမခံနဲ့မဆက်ဆံနဲ့သတိထားသတိမလီစီနဲ့မူလကမ္မထံမူလဣန္ဒြေဟာတဏှာဝင်သွားရင်လှုပ်လှုပ်ဖြစ်လာအမိမိကတဏှာကိုလာပါဆုံးအဲ့ခံရတဲ့လူပဲအဲ့တော့အားလုံးကိုစွန့်လွတ်ပြီးသတိတည်းနဲ့နေလိမ့်ပါအတဏှာနေလို့မရအောင်ဆောသွားပါလိမ့်မယ်ဘောကပါအဲ့ခံပြီးသောင်းစဉ်တွေ့နေမစင်းတော့ဒုက္ခပေးနေလိမ့်မယ်သတိထားပါလှုပ်လှုပ်နဲ့နိုးလာမယ်စိတ်သုဘသုဘာဖြစ်ကြိုးကြိုးပြပြကြိုးတဲ့ပြတဲ့ပါဘာကိုလို့မဟုတ်ဘူးတနေ့လည်းပြာကြပြီးတော့မျိုးစာပြေအောင်မှာအမောက်တော်ပြေအောင်မှာထားခဲ့လေသတိထားတတိထာတတိထာမေ့ပြီးတော့မလိုက်ရောပြီစီနဲ့တင်းကျင်တဲ့စိတ်နဲ့ဝင်မတင်းစီနဲ့ခွန်းလောပြီးတော့နေပါလိုက်ရောလိုမှုတွေကိုစွန့်လောပြီးတော့နေပါမေ့ပြီးမစွန့်လို့မိမှကြောက်လို့အမျိုးမျိုးသောဆန္ဒတွေအမျိုးမျိုးသောအလိုတွေမျိုးမျိုးသောပြုတ်လုခြင်းတဲ့သဘောတရားတွေကိုအားလုံးစွန့်လှော့ထားလိုက်ပါဘယ်စိတ်ဘယ်လိုဘယ်လုံငန်းမှပါဝင်ပတ်သက်မှုလောအပ်ပေးမှုမပါတော့ဘဲနဲ့လယုံမှုတွေမရှိဘဲနဲ့လယုံမှုတွေလောအပ်ပေးလို့မှုတွေစွန့်လှော့ထားလိုက်ပါစွန့်လှော့တဲ့စိတ်နဲ့တတိမမေ့ပါစီနဲ့လောအပ်ပေးတဲ့စိတ်ကြီးပါသွားမယ်နော်လောအပ်ပေးတဲ့ညီလေးပါတတိထားပါစွန့်လှော့ထားပါအပေးယူလယုံမှုတွေကိုအဲ့မခံတာပါနဲ့ကိုယ်ကပါမအားမပေးပါနဲ့အားပေးလို့မှုတွေကိုစွန့်လှော့လိုက်ပါစွန့်လှော့ထားစွန့်လော့ပြီးတော့စောင်းရှုတာမေ့ပြီးတော့တတိမေ့သွားရင်ပါသွားမယ်တော့တတိမမေ့နဲ့တတိထားစွန့်လော့တဲ့အလုပ်ကိုမစွန့်လော့ဖဲနဲ့ရောက်ပိုင်ဆိုင်မှုလိုချင်အလုပ်မှုတွေဖြစ်သွားမယ်အားတော်တတိထားအသီးခံမှာကြီးပြူစွာအသီးခံပြီးစိတ်ရှည်ထားပြီးတော့စွန့်လော့ထားလိုက်ပါအဲ့ဒီအလုပ်ကိုတသမာထဲလောက်သွားပါတတိထားပါတတိမလေးစင်းနဲ့တတိမလေးတတိလေးမောဟနော်တတိမလေးနဲ့တတိထားဒီမကင်းစင်းနဲ့ပိုင်ရှင်မဲ့အကုန်ချောထားလိုက်ပါကောင်းကောင်းမမဆွန့်ထားလိုက်ပါဘိုးလို့ဒီလိုလှုပ်ခြင်းနဲ့ဆန္ဒတွေကိုစွန့်လွှတ်ထားလိုက်ပါသတိထားပါမပြန့်လွင့်စင်းနဲ့မပြန့်လွင့်စင်းနဲ့သတိထားပိုင်ရှင်မရှိလို့သတိထားအကုန်ချောထားစွန့်ထားစွန့်စွန့်လို့နိုင်သွားလို့သိကြပြီဆိုတော့မှ2019ခုနှစ်အောက်တိုဘာလ18ရက်နေ့ရန်ကုန်တိုင်းဒေသကြီးမင်္ဂလာရုံမြို့နယ်တိုက်ကွန်းမ30နှစ်တင်းကူဝိပဿနာဓမ္မဟိတာ10ရက်ယောဂိတဲ့အထူးအဋ္ဌထံတရားစခန်းပွဲဖြစ်ပါတယ်မဟာပလင်ချိတ်တဲ့ဦးရေက9နာရီမဟာပလင်က442ဦးမဟာပလင်2နာရီ2ကြိမ်က9ဦးမဟာပလင်2နာရီ1ကြိမ်က9ဦးကျမ်းမာရေးကြောင့်မဟာပလင်မချိနိုင်တာကတဦးပဲရှိပါတယ်စုစုပေါင်း459ဦးမှဦးစင်းတို့ရာနှုန်းအပြည့်တွက်ကြည့်မယ်ဆိုရင်တော့ဒါ69ရာနှုန်းလောက်ရှိပါတယ်အဲ့တော့အဲ့ထက်မှမဟာပလင်9နိုင်အတွေ့အကြုံမေးဖို့အတွက်ရွေးချယ်ထားပါတယ်အမျိုးသားယောဂီနံပါတ်53ယောဂီကဘယ်ရလာကျင့်တာလဲဒီကမြကြီးနာပါဗျအဲ့တော့အရင်တော့ကတရားကျင့်မူလားမကျင့်ဘူးပါဗျာမကျင့်ဘူးဘူးအဲ့တော့ဒီမှာမဟာပလင်9နိုင်ချိရမယ်လို့ဒီကျင်းတော့ကြိုသိခဲ့လားအဲ့လိုကတော့သိပါတယ်ဗျာသိတယ်အဲ့တော့မဟာပလင်9နိုင်ချိရမယ်ဆိုတော့စိတ်ထဲမှာစိုးရင်စိတ်ကြောက်စိတ်တွေရှိခဲ့သေးလားနည်းနည်းတော့ရှိရဲ့ဗျာဟုတ်ပြီအဲ့ဒါစိုးရင်စိတ်ကြောက်စိတ်တွေရှိရဲ့နဲ့ဘလို့ခံယူချက်နဲ့ဘလို့ကြိုးစားပြီးဘလို့ဖြစ်သွားရဲဆိုတာလေးအချင်းချုပ်လေးလျှောက်ပါဦးဒါဘလို့ပဲဖြစ်ဖြစ်ဆရာတော်ကြီးကဒေတာပေါက်တင်ကြီးတောင်းပေးမယ်ဆိုတဲ့စိတ်ကတော့တန်တိုက်တန်စိတ်ကတော့ခြားတာပါတယ်ဗျာအဲ့ဒါနဲ့အဲ့တော့တပည့်တော်လူတဲ့အတိုင်းလည်းဖြစ်ပါတယ်ဗျာဟုတ်ပြီဘလို့ဖြစ်သွားတာလဲတရားကျင့်ရင်တဲ့တပည့်တော်
ดีสถานอีหล่าเราเลยไม่รู้ดีมันดีเนาะใส่ไปอายุเท่าเช้าใส่เลยได้กันวะนั่นลงบุญเอวีจีวีมาแต่ละเลยยาละประเทศไทยที่ยาวกว่าเลยเปล่าโอ้โหบีแล้วถ้ามหาเพลงงานไหนมาล่ะเต็มมาเปล่าโอ้บีแล้วงานไหนฉันจะปีเดียดที่เอาการยุ่งน่ารู้สิ่งที่มาเสียเดชสุรศรีเดียล่ะไม่ใช่เปล่าเปล่าไม่ใช่บุ แต่มหาเพลงอาจารย์เนี่ยเจ้าเสียอีหลูตุ้มยานี่พิโอนี่ละกูเด็กแรงจริงจริงหรอตุ้มรู้พิโอหรอเขาเยล่ะลูกเล่ามาบอกเปล่าโอ้โหแต่มาเปล่าไปลูกเขาด่าเลยที่งานใจเนี่ยแต่แกเล่าแต่แกพิบ่าลูกแต่แกพิเด้อแล้วเส้นจริงเนี่ยชั้นอาจารย์ไปพิชิตตัวเลยชั้นอาจารย์พิชิตตัวไปโอ้โหแล้วแกมีอะไรตุ้มยากะที่มหาเพลงจริงเนี่ยจังหวะเจริญไม่จริงบุบุที่ชาเล่ไม่รีลาบุบเนี่ยยันบีรอมหาเพลงจริงเนี่ยฮะมาเล่ามาเช็ดเจียนะแต่เ
ဘလို့များပြန်ပြီးတော့ဖြည့်ချင်းချက်ထုတ်မလဲတပြည့်ရှင်းပြပါမယ်အဲ့လိုမဟုတ်ဘူးလို့တပြည့်ဒီလိုခံယူချက်ပေါ်လဲဘူတီပါတယ်လို့ပြောပြပါဗျာဟုတ်ပြီဆရာတော်ကြီးအာမခဏရရလားရပါတယ်ဗျာဟုတ်ပြီအဲ့တော့ကြောက်တဲ့ပုဂ္ဂိုလ်များစွန့်စည်းရှိတဲ့ပုဂ္ဂိုလ်များဘလို့များအားပေးခြင်းတော့ဆရာတော်မိတ်တယ်လို့စိတ်တင်းငင်ခံစိတ်ကိုလည်းအပြည့်ဝအစွန်းဆုံးအစွန်းဆုံးဒီထားပြီးမှာပဲလု
gaya bayar la jenah le. Biro, yang kita ini jizi mion ni tahu gak bayar? Oh jizi mion ni hobi. Mahabeling ku ngan aje dah. Saya dah mablu kan ayah le. Saya dah mah ini jangan bayar. Aku mah kuih nara sih ya tiba. Hobi. Asal ni esok ni ini jangan lah. Siapa sih yang rasidi lah? Besi bau bayar. Oh hobi. Mahabeling ngan ayah dong aku mablu kan ayah le. Ngan ayah le biro, ay. Nai, saya minit, sangat minit lah dia biro. Dong aku, siapa bayar bayar? Hobi, orang. Mahabeling apa? Tamar je ini kan, omit hari kajar. Dua dia je, ngana itu aje le. Asal ni esok di sini le surasi deh lah. Si bau dia. Eh, arau tiga je na. Mahabeling ya, nala. Tergerak kena kena cie lah, mahupu. Doa awak nama doa aku. Amit dia baby lu sih, aku lu pian sih. Pernah kaca sih. Nama no dia, sini lah mabarau. Di mana dia? Arau, tergai di malah je, nala je aju na ya lah. Nampar dia biar biro. Biro, biro. Jimat hari ada ini siapa dia? Hobi. Arau, jeji mah. Tapi kalau ia beri time mah mahabeling jenis ni, bermakna abby mien biro. Nah, jauh sekali wenera pun gua mianu. Tapi ia jauhnya lu sih, belum mian kudu ini sih biro, sih biamale. Biro atau cara ini biro mahabeling kemarin tu di luri meluk he mara. Jauh sekali aji orang dia. Tapi di kemarin cara ini biro kemarin dekai jauh dekai dikhan sini dekai solo bici mesui. Mama paham aji bawa dia. Kau lu jenah panai gula jauh bawa. Hobi, tengah ini dia macam jauh dia lah. Macam jauh bawa ke? Kita macam jauh tu, hobi no. Kita alat taruh kau bawa. Amiu tahu juga nama dia lese kene. Tengah ini bayar lagi nak le? Lain aja. Ada mahabeling je sengu larung a. Si itu mah, so yang si jauh si dia lah. Nenek mana orang si bawa? Nenek orang si bawa. So yang si si yang nenek jenah itu belu belu sih bi belu kan dah resual ni le. Amiu ada yang siap bawa. Tapi lo, permano ini apa lewah ni? Lewah sengah me mini nasi nara. Jadi payah lagi, pelik malah, macam piano, ada aneh ber, macam tu awal tu, di time macam time macam tu, di time ni aja. Time ni tu, lewa ni kan jadi, kau lewa macam apa, semua piu tu lalu, kekasi. Lalu kekasi dah le. Kekasi tu tu, kau, tadi tak kalau macam ni aja. Hobi. Tadi kalau lewa macam ni, macam ni aja, kalau lewa kau macam tu. Adi cima, sejak mana, china lah seni lah. Adi cima seni apa? Adi cima seni dia. Dia mah. Seni dia tu, seni ni dia kajar dekai dia belum ya. Seku siu sebi jen lai le. Ane, tapi orang tu orang senang lai de. Orlu, kau di lalu dah baru. Di ni ada bah, ngan aisyah kau tu akhir akhir dah nausau mewah no. Dari itu jual lai no, pih mah awak suka tu. Tapi sejauh jual lai de. Jual itu lirik yang kap, yang kap, yang kap, yang kap ini. Aje, mana tu kubah tu le. Oh, mah zit suka zit. Tua hari dekat tapi dia. Zit ni, anak ni, dekat zit dekat lalu dekat tapi dia. Akhir akhir dia jauh mian, orang tu dia tapi dia. Zit boleh dekat thayna. Dekat thayna. Oh, zit kan adil le si de. เดี๋ยวมาเพียงเอาไปไอ้ลูกตัวเราสู้อะไรไอ้ลูกไอ้ลูกตัวเราสู้ไอ้สี่อะตะขาปนวันยิงว่าเนี่ยเนาะไอ้สี่อะไอ้ลูกเชื่อตัวเราจะพี่เราฮะเอาอย่างนี้เราทุกเวลงานเราแค่ไหนเราไม่ค่อยจงเดียวกันละอันนั้นเดี๋ยวไอ้เสียใจสิ่งนั้นเสียบีไอ้เสียบีเราตรีเพียงแค่เก่งเนี่ยสารเวทนาเรียกพระมารถจะดาวมาเดียวไหมอะไรจะชิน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 ตรีเลี้ยเพียงแค่ตัวอันนั้นก็เพียงก้าวว่าเราอายุของเราไม่เอาแบงค์จีโร่เลย
ตั้งใจยังสู้ไม่ออกหรอกเอาไปเอาไปก็วันนั้นสิ่งที่เลยสิ่งที่มาก็ไอ้เราไอ้เราผมเสียหรอไม่เสียหรอไม่เสียแต่ที่กัดตัวมันเสียหรอเอาไปไอ้เราเนี่ยเนี่ยเนี่ยเสียหรอว่าไอ้มาโจนี่ช่วยเราเนาะมากูเราไม่ปัญญาเนี่ยสิ่งที่เราไอ้ที่กูก้องลงไปที่กูลุ้นที่กูลุ้นที่กูลุ้นเรื่องอะไรไอ้เช่นมาเอาไปนอนในร้อนเนี่ยเจ้าเด็กขับไปก็ได้ไอ้เช่นเนี่ยสูบีเราอันเนี่ยสูบีเราไอ้เช่นมาเสียกูคงชอบชาบีชอบชาบ ออกงานนานอะไรยาวสิเกี่ยวกับมาถูกกงช่อมากกว่าจะช่อช้าไอ้เนี่ยปีเลียปีโอที่วิโรจน์นานเลยลงนี่สู้วิโรจน์ที่ได้จ้าจ้าวเอ็งก็จีโร่ตาดีที่ยิ่งไปดีกว่ากงว่ากงว่าเปลี่ยวกงยังหัวอีรำหัวชิมวิโรจน์ยิ่งทะลุยังกังวานอ๋อฮู้บิโอเวนจ้าวอะไรก็เลยกงชิมวานชิมตัวเลยกงชิมวานสิ่งที่มาชิมตัวเลยลงว่าชิมวานอันเนี่ยที่วิโรจน์เส้นนี้นี่เนี่ย ที่วันนั้นมาเราเสียเราเสียแต่ไม่ที่วันนี้เราอ่านตัดตั้งอันนี้สารว่าสับวิโรบางอย่างนี่สิว่าชูมาปอนุกูที่ได้มันนี่เนี่ยบางอย่างสิว่าที่ว่าแม่สิว่ากูตั้งอะไรเราโป้อะไรดีเลยโป้อะไรก็ขาดเสียว่าปีกันหนาแต่มีเสียแต่มีเสียแต่มีเสียสิว่าอะไรเนี่ยที่วิโรบางเสียดอกที่นั่นนี่มันนี่นี่เป็นรูปพิบเนี่ยดูอ่านลงหาตะคุกิตะคุกบ้านะสับวิโรบางวันเราพันตอนนี้นะฮะจะใส่ตะคุกิตะคุกบ้าง อันนั้นที่เราบาดเจ็บเลยสิ่งที่สูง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 ไอ้เจ้ามันบาดเจ็บเลยสิ่งที่น่ะโดดโดดโดดสูงตรงละตรงนั้นตรงเราอันนั้นแล้วก็ไอ้ลูกไอ้ลูกจะคงเท่าไหร่วันนี้เราเนี่ยวันนี้วันนี้ว่าอันนั้นที่สักก็เนี่ยเสียงนั้นก็ลีก็ลีตรีก็ลีตรีก็ลีสิว่าอยู่มือเดียวอันนั้นที่เราก็เลยก็ได้ทิ้งเนี่ยนั่นนี่จะมาอันนั้นเลยนั่นก็ตรีลูกตอนนั้นไอ้กองเต็ม นั่นก็ทักก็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 ที่วิโรไอ้ลูกสับวิโรว้าวเนาะตรีก็เลยนั่นเลยเจ้าอะไรแต่ตาอะไรนั่นก็เลยนั่นส่งเนี่ยเราชิมวิบมาจ้างรู้เหรอกันแต่วิบเจ้าอะไรเนี่ยเอาไปถ้าวิโรเอาลงท่าเจ้าว่าเลยท่าเจ้าว่าเอาไปไอ้เอาลงไหมเด็กอันนี้จะมีลงยี่บิวบิโรโอวิเดียร์ไอ้เอลูเต็มมาเปล่าเอาไปละบ่เว้ยมาตัววิโรเต็มโซนี่ละอันนั้นเลยเจ้าตัวชิมตัววุ้นละชิมตัววุ้นเปล่าปีเดียร์ที่เส้นเลยสุดละสิ่งที่มา
ตาเนี่ยเนี่ยเช่นเราลิ้นหนังตาเนี่ยเนี่ยชิมแล้วสิไอ้ตัวเนี่ยลิ้นเนี่ยแบบหนาบีเจ้าเนี่ยเนี่ยที่ไรดอกเจ้าเนี่ยเนี่ยอะไรก็ป้อช่วงนี้อะไรเราจะไปดูตุยอะไรแบบนี้กูน่ะนาเรลิ้นเนี่ยก็นาไรสิแบบไม่ใช่เรื่องมาเส้นอะไรสิเดียล่ะไม่ใช่หรอกเปล่าเนาะเอาเอาน่าเนี่ยเอาไปดูทัดไปดูเนจิทัดไปดูที่เนี่ยต้องไปเนจิเลยอะไรจะรอทัดเป็นอะไรมานานแล้วยัง กูว่าเต็มเต็มเลยอ่ะใช่เราใช่สุดละไอ้นาเรเทวเศรษฐีทูเทวีเทวีนาวุลลุลุเซียราชิดีละไม่ใช่หรอกพี่อะเราสุดละเต็มอ่ะบ่เป็นเส้นเส้นจ้าเลยสุดละเต็มอ่ะนาราอิชิบิเมลุเบียนเทียนี่เราเต็มอ่ะพี่เผาเป็นนาอิชิบิไอ้เทวเศรษฐีทูเทวีเต็มนาวุลลุจิตาวนาลุเมียเราไม่ใช่หรอกพี่เอาไปแต่พี่เราลุจิเลยตาพี่เอาเงินสุดทับไปลุจิเราเลยลุจิเอาลงว่ามันนานเรานาราเราตัวอุชินี่อะเรามหาบุญเจริญบ่มาเชียงตาเนี่ยเส้นเราไปพิชิ
sura pukul miao, yogi ya belum miao wibang biang le. Taro kuku nyinzai le menyinzai usra di lauti mao no. Tu miao pasal miao langsung ni mao sura no. Tama pina ibu no. Tu miao jole le dali jole le hati yang gua ro di lo nyinzai le nyaman tapi lo le cawa le. Tapi lo le cawa le. Anyinzai le bota tiar ni maho hu banyane. Tapi lo pio ro oh lu. Tapi gua tapi lo le kama malo hu le. Malu aku tu mati juga, dah lawa lah suara mati. Nampak tapi lo, kau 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 siapa kumi kau ni tu, tu lo lawa suara tapi lo, dah ikhwan awak dia. Hobi, kalau di jenis itu, abby mesti jauh ni, dia lu cina ya apa malah? Macam mana? Macam u, hobi no, ke alam taruh kau bawa. Jogi nama Chisen ni, degai ya bayar lah cina le. Cubit awa. Aje no, dia aje mula. Lady macam gua dia. Hobi, kalau aku dia aje na, si dia mah, belu kanza ya, abby belu pi tu aja suali, jenjo show bawa. Tapi lo aku belum jalan naya le, terus sabi lo dia cintai dia cuma siapa biaya siapa ni bo, panah le sedang waktu lo agung saya barai, agung saya lo ayah salah lo nanti tuar, ramai ayah salah yang cinta salo pengin lawan siapa, lawan ni ramai lo nak siapa biar lo dua, aku lo terus tuh, aku pengin ni ni biar lo tua cok cik ni, buat lah, ayam si lo pengganti de, pengin yang mayau, mau tu biar lo ala aku le, biar lo tua cik aku lah, lo siapa lo yang ngaji Tadi sura, tadi dalam ni yang amiran, cerobiaya amiran juga. Anjir apa malu, di arah web lah.
เอาไปบีเลยดิเซนอะไรสิทีละไม่ใช่ว่าอย่าอะไรใช่ไหมฉันพยายามไม่เอาเพียงลิมาที่อันนี้เราเสียเราพยายามจะแสดงยัดตัวไปเลยยัดตัวเลยใช่ไหมตัวบาเบลอะไรจะบีเราตะโกนบาลามีอะไรกงตัวดูพี่ตัวเบียที่อันนี้สาบิชุดที่เจ้าเรื่องเราจะบีเราต้องได้ลิ้นนี่เรามาจะขับพิบูเรียบีอะไรบีเราดูเสียงยัดตัวไปอ่างตีร้องมาไปเลยอ่ะตีเล็ดตีแบบที่มาที่อาจารย์เราไปเอ็งเราดูเสียงชอบปลุกเลยชอบดูนั่นจะตีดีกว่าจะก่อนหน้าที่เราเนี่ยไอ้มาเนี่
เอาไปบาดที่เราเรียกว่าดินาเลยก็จะพี่เราบาดพี่ตาเราดีเราแต่ชูดาลีดิชูดาลีดิยากว่าตัวพี่เราเรียกว่าเงี้ยยาวเนี่ยเราเรียกว่าเราจะเรียกว่าเราพี่เราเรียกว่าเงี้ยยาวเนี่ยเราเรียกว่าเราจะเรียกว่าเราพี่เราเรียกว่าเงี้ยยาวเนี่ยเราเรียกว่าเราจะเรียกว่าเราพี่เราเรียกว่าเงี้ยยาวเนี่ยเราเรียกว่าเราจะเรียกว่าเราพี่เราเรียกว่าเงี้ยยาวเนี่ยเราเรียกว่าเราจะเรียกว่าเราพี่เราเรียกว่าเงี้ยยาวเนี่ยเราเรียกว่าเราจะเรียกว่าเราพี่เราเร
ဒီမှာပဲဒီဒီဒီဘေးနဲ့ကျုံနဲ့ကဒီလိုဆုံးရမယ်ဆိုတာအဲ့ဒါဒီဘေးလိုက်တာဒီမှာပဲဟုတ်ပြီလားဒီမှာပဲဟုတ်ပြီလားဒီမှာပဲဝိဒါဘာမှာဆိုရင်စိတ်ရှိသေးလားတော့ဗျာမရှိဘူးလုံးဝလည်းမကြောက်ဘူးဟုတ်ပြီအဲ့ဒါဒီလိုချမ်းသာမျိုးအရင်ဆုံးကတရားကျင့်တော့ကရဘူးလားမရဘူးဗျာမရဘူးကျင့်တော့ကျင့်ဘူးတယ်ဒါမှမရဘူးကျင့်ဘူးတယ်ဗျာဒီမှာနဲ့ကမတူဘူးဒီမှာကပြီးတော့
Siaroi amakan jenah birau dekai ku ya bila. Ya bila. Ya. Hobi. Kalau di tengah bermacam ni cakap dek jari lu abis membiru Malaysia lepo gumia ku dekai ya. Cungen lu sih belum ya sih biar malay. Jangan cakap dek soal duri kalau mimi ya sih ni abis saya malay. Jadi lor malu ada di benda lor biar malay. Tadi sih orang lai malu sih ni ngah biar malay ke ngah lor ngah duri biar malay. Kalau jangan cakap dek soal Malaysia lepo gumia yang masih apa. เบี้ยวๆอะไรเบี้ยวๆเบี้ยวมาโยงอะไรกันเลยเบี้ยวๆมาโยงอะไรมีโน่เป็นมาลูลูกอยู่ถ้าขาดตัวอะไรรอดขาดได้เด้นอกจากขาดอะไรจีบองโยกอีกที่ต่อมาเบี้ยวมันรู้ตัวเบี้ยวอะไรเบี้ยวๆมาเลยบอกตัวเบี้ยวตัวอะไรกันเลยตัวอะไรอะไรแต่ขาดตัวอะไรเบี้ยวๆอุดรเบี้ยวตัวเดียวมันรู้เบี้ยวอีมันเลยจะยังไงวะเบี้ยวอะไรเช่นไรเบี้ยวอะไรขาดตัวมันนักการเมืองนักการเมืองล้านเนี่ยก็สิ่งเดียวตัวขาดไปบีตัวเบี้ยว
Okay. Yogi apa ya lah jenah le? Singapura bahaya. Singapura. Tema. Ajaran orang dia aje mula. Macam mana bahaya? Hobi. Ero. Di mana mahabelenje sih je? Macam tu jodih ke dekat jero. Sehingga so yang sih ke dia. Asalnya malo, sih kebaya. Tapi tapi doa di mahabelin jenchen logo di tengku dia sekarang lawan apa dia? Agu mahabelin ganai jenah, belum sih doa itu siapa aku? Tema dia, mahabelin ganai jenah cuma tapi doa mai kanaga siapa dia? Iho cara tapi kanago ayo keliru sebab apa tenar tapi sih ni apa dia? Ayo mesti ni lekar tapi doa maga oh dah tua tu sih ni lah, ngan em sah ngau sama hau ngam apa yang musa tapi doa aje mati lah ya balik dia, aje macam ada segusu biasa tapi doa maga segusu balik dia, segitamaga sini cina mesti canda cina mesti ulah le tu ya balik, segitu luar lah le tu ya balik dia. Alahne, wujudna di belu jodoh ke le? Wujudna dia lo terlai cai lain macam dia. Wujudnya terlalu jalan dua siapa lepia, tapi masih dia malah bahas makan saya benar, cinta ni bawa lepia. Oh, asal ni esok di sini lah masih ubo. Masih bawa lepia. Abah dah tu pertama aje nunga adlu jaga pula. Jaga bawa lepia. Pertama aje nunga jaga ni tu agulu mahablen, ngan aik aje dole asal esok di, wujudnya terlalu seni lu, cinta awal lu siapa masih rau. Tema lepia. Oh bila, kuat. Tunggu juga lu siapa lu deh lah. Lu rau bawa lepia. Lu rau, sekarang lu bisa apa ni deh? Tema lepia. Anak benda kah tain, yuk belu benar na siha. Nong depan bok agulu, lah logi mana kili dah ajar aku siapa bilu sih? Gua piang bilu seni jilu dong seni lu mayar aku. Tema dia. Seni yang sesiapa mana seni macam seni apa lah dia lah. Ma balaroh. Orang siaroh ini pejina ya bilah. Siaroh ini pejina dia tapi do apa dia lu kan yumi balik dia. Orang mahabelengu apa dia bilu jauh deh pokumnya Singapura madu kalu sih belumnya sih biar mana. Jadi ramah lo, alu mew, mienya luri guru, biasanya naro di, jesus yang siaroji ye, mien tak kyu nalo, suaci malah barai, lurain bago, tapi ramah putu sini, bocah tan ni de, loba doa moha, tanah jangan sari guru,
တပိတော်တို့အချိန်တော်တော်အတွင်းနဲ့တရားသူတရားမြတ်တွေကိုတကယ်တွေးရှိအောင်ဟောကြားပြသပေးနိုင်တာဆရာတော်ကြီးကခန္ဓာနဲ့ပင်မကြီးစွာတပိတော်တို့ကိုစားစရာရာအားလုံးအစဉ်ပြေစွာနဲ့တပိတော်တို့ကိုစောင့်ရှောက်ပြီးတော့တရားကိုပြသခဲ့တာပေါ့တကယ်လို့ဆရာတော်ရဲ့တရားတော်များကိုတကယ်ဒါလိုင်းနာကျင့်သုံးပြီးရောဆရာတော်ပြောတဲ့စကားကိုအေကံမုချတေချာနားထောင်ပြီးဆရာတော်ကြီးပြောတဲ့အတိုင်းတကယ်တရားကျင့်မယ်ဆိုလို
Kobao. Yogi na mane ya kuzenga. Okay, yogi ya bhiya la jena le. Yango nga ba bhiya. Yango a jena nga diya jemu la. Ma jemu ba o bhiya. Obi. Mahabala ngu dine jena. Balu chutu jun khanza hara suwa li shau ba o. Biro ma sasa chen siyaro ho cha da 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 u matu yi mate. Chusa ato biro ni de che ma di bima vidhan ha di tala ba da bhiya. Vidhan ha tala ra u. Di biro ma ayo ma piu bhe ne. Di biro ma ye say te ma. ตีขันบ่ขึ้นลุบบ่ใส่ชื่อซวตีขันบ่จีบิซวขึ้นลุบบ่เสียอีเปียวจ้ะตะตายติเปียวมาบ่ตุยบ่เต็มแม่ยินอายุปิ้วยินเนี่ยติเปียวมายินเนี่ยมาแล่ๆๆๆผิดพี่รออูฮาตะตายผิดว่าบ่ละเปียอะนี่นอกไปมาปีละที่ซินยาชีดีล่ะบ่ชื่อเปียเวทนาก็รอชื่อเปียเวทนาชื่อบิแม่อิริชื่อนี่แหละเวทนามาติเปียวมาใส่ไม่ซินเยยาบ่เปียหุบพี่อะน่าโหลจินนะติมาเอ้ใส่หา ทุกข์ในฤดูชุบตัวลงสิเวทนาก็สิเสียน่ะไม่สิหรอกติมาเพียเวทนามาตนากูสิล่ะไม่กูเปล่าเพียไม่กูหรอกกูตานาเอ้ใส่มนาสิเนี่ยสรุปตุ้ยไม่ตั้วล่ะอะคูมาติเปียတော့มาก็เตอิงกูก็ถั่วดาได้หลูเนี่ยเปียวติมาจ้าบูบาเดโหกูตานาสิใส่มนาสิเนี่ยสรุปติเปียတော့มาน้าไม่เหลออะคูจ้ามาติเปียတော့มาตะบ้อป่าวว่าบาเดเพียหุบพี่อะรออเปญมาป่อเนาะดิเตอิงกู มหาปลินจิตสิงห์โกไร้ไม่จิ้นปูเวตุนย้าจินน่ะเลยเตชาอะลุกุโลไม่เมียนปูเวเนี่ยอภิเดนเนี่ยปกโกเมียปอเนาะอะลุปกโกเมียโอตะกะมายะบลูเมียต้องตัดปะมะเลยมหาปลินถ่ายนาโกไม่จောက်จะโกเสียรอพะยาเปียวจาได้แต่ไตขณะโกไม่ลุ้มไม่เสร็จเวเวทนาเดโกตีขันยินลุ้มตั้วมั้ยสุรุษิยิน นั่นเลยทูจาละเดเตย่าอะยะตาโกตะเปียรมาโกไดคันซ้ายะตะตั่วจูซันอาถุจะบาโลเปียวจาลุบะตะเปียเสียรพะยะตะเปียรมาตะคุหลอกช่อฉินโลตะเปียรมาดี